มิงลาบาวันนี้ได้ยောက်နေတယ်အန်ဘီเจ้าမှာဒီနေ့အဲမွေးနေ့ပွဲလေးလုပ်ဖို့ရှိပါတယ်အဲ့ဒါလေးကိုဝင်လေးရခေါ်သွားမယ်เนาะဒါကတော့ဝင်လေးရဲ့ เนี่ยชิปกองเนี่ยตังเงินจีนนี่กองรอเดคอเรชั่นนี่ไว้ลงไปนี่จ้ะล่ะบ้าถ้าตัวเราปั้นติเสร็จหมดป่ะถ้าตัวนี้เป็นคราวน์อ่ะคว่ําแม่เกลียเราได้ป่ะตะดาแกมูนี่ปวยลงมาคันเลเดคอเรชั่นพี่ต่อไปพี่ ready ဒီကေလီရောဝိုင်လေးတို့အန်ဘီတက်ရောက်နေတဲ့ဘတ်1 2 3ကန်ဒီဒိတ်စီပါတကယ်တော့အကြောင်းကအများကြီးရှိပါသေးတယ်အကြောင်းမလာရင်သူတွေလည်းရှိနေသေးတဲ့အတွက်ကဲဒါကတော့နေ့အောင်အတူတူကဲခွဲလိုက်ပါတယ်ထုံးစံတိုင်းပဲဝိုင်လေးကတော့ကိတ်မှုခွဲပြီးလို့ရှိရင်အလိုမျိုးကိတ်ကိုကိုယ်တိုင်ခွဲပြီးတော့ဝေပေးရတာကိုလည်းဝါသနာပါပါတယ်ကဲဒါလေးကတော့ဝိုင်လေးတက်ရောက်နေတဲ့မြန်မာ Institute of Business MIB ကျောင်းကမွေးနေ့ပွဲကျင်းပပုံလေးပါတိရှူပေးကြသူတွေအားလုံးကျေးဇူးများတင်ပါတယ်ဒီကိတ်လေးကတော့ဝိုင်လေးရဲ့ဘေးပိုက်ဘေကရီမြန်မာဆိုင်ကဝိုင်လေးကိုယ်တိုင်လုပ်ထားတဲ့ကိတ်လေးဖြစ်ပါတယ်ကိတ်လေးကိုမှာယူခြင်းနဲ့ဆိုလို့ရှိရင်တော့ဒီ page လေးမှာလာရောက်မှာယူအားပေးလို့ရပါတယ်ရှင်ကျေးဇူးများတင်ပါတယ်အားလုံးတတား